တုံးလေသားသမီးများအတွက်တပတ်စာဘေရင်ဟော့စတန်ဒီတပတ်တာကာလမှာတုံးလေသားသမီးဖို့ဝင်ငွေကောင်းမယ်ရဝေးမှငွေချေးကန်နေဒါကောင်းလာတာတွေကြုံရတတ်ပါတယ်မော်တော်ကားအယောင်းဝယ်ဖြစ်မယ်ပေါ့နော်ကားလုပ်ငန်းနဲ့ပတ်သက်ပြီးတော့အဆင်ပြေတာတွေချုံမိတာတွေကြုံရတတ်ပါတယ်အလုပ်ကိုင်းနဲ့ပတ်သက်ပြီးတော့အလုပ်ရှာနေတာတွေအလုပ်အင်တာဗျူးဝင်တဲ့ကိစ္စရက်တဲ့တွေလည်းအချောမုံမှာဖြစ်ပါတယ်ပေါ့နော်အလုပ်ရှာနေလို့ရှိလို့ရှင်အလုပ်ရမယ်အလုပ်ရှိလို့ရှင်လည်းယာရုတို့မယ်လာတာတို့မယ်ပေါ့နော်ဒီကာလမှာမြေအယောင်းဝယ်နဲ့ပတ်သက်ပြီးတော့မြေကိစ္စတွေ၊လယ်မြေကိစ္စတွေ၊ဥယျာဉ်ခြံမြေကိစ္စတွေမှာတော့အနည်းငယ်အထင်ငယ်လေးတွေတော့ကြုံရတတ်ပါတယ်။ဆွေမျိုးတူရဲ့ကျန်းမာရေးကိစ္စနဲ့ပတ်သက်ပြီးတော့ကူညီရတာတွေ၊ဒါဒီဆွေမျိုးကျန်းမာရေးမကောင်းလို့ရှိလို့ချင်းသွားပြီးတော့ကိုကိုတိုင်သွားပြီးတော့ကူညီရတာတွေလည်းကြုံရတတ်ပါတယ်။ပညာရေးကတော့နော်ဒီတပတ်တာကာလမှာပညာရေးကံကောင်းနေတယ်။ဒါចောင်းသားចောင်းသူဖူတွေကတော့ဒီတပတ်ကာလမှာပညာရေးနဲ့ကံနဲ့ပတ်သက်ပြီးတော့ဒါကောင်းမွန်တဲ့ကာလဖြစ်ပါတယ်ပေါ့နော်။ကျန်းမာရေးအနေနဲ့ပတ်သက်ပြီးတော့တဲကြီးကြောက်နေတာတွေကြုံရတတ်ပါတယ်။ဆိုရင်ဇာတော့ဒါမလို့ပေါ့နော်။အချီးမှာအချစ်သူရဲ့ဂရိမတိမှုကြောင့်တရားနဲ့တရားချစ်သူတွေစိတ်ခံမသင့်တာတွေစကားများတာတွေလည်းကြုံရတတ်ပါတယ်။အိမ်တော်ကြီးမှာလည်းကိုယ့်ရဲ့အိမ်တော်ဘက်နဲ့စကားများတာတွေရန်တိုက်ခိုက်လေးတွေတော့ဖြစ်တတ်ပါတယ်။ဆိုရင်ဇာတော့ဒါမလို့ပေါ့နော်။ဒီဘက်တာကာလမှာတုံးလေသားသမီးများအတွက်ကံကောင်းစေသောခဏန်းလေးများမှာ၄ခဏန်း၊၂ခဏန်း၊၈ခဏန်းများဖြစ်ပါတယ်။တုံးလေသားသမီးများအတွက်ဒီတစ်ပတ်စာအတွက်ရေရာလေးကတော့မိမိနေအိမ်ဖျားကြောင်းဆောင်မှာစွန်းသုံးဝက်ပေါ်မှာစီစားဖြူပြီးတော့စက္ကလူတန်းပေးခြင်းအားဖြင့်မိမိရဲ့ကျန်းမာရေးစီးပွားရေးလူမှုရေးငွေကြေးအဆက်အသွယ်ရအစီအပြေချုံးမွေသွားမှာပဲဖြစ်ပါတယ်။ဆရာအနေနဲ့လည်းဒါဒီဘက်တာကာလမှာတုံးလေသားသမီးဖို့စိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံပါစေလို့မြတ်တာဘိုးဆုမောင်ကောင်းတောင်းပေးလိုက်ပါတယ်။တနင်္လာသားသမီးများအတွက်တပတ်စာဘေရင်ဟော့စတန်ဒီတစ်ပတ်တာကာလမှာမော်တော်ကားအယောင်းဝယ်နဲ့ပတ်သက်ပြီးတော့အဆင်ပြေမဲ့ကောင်းမွန်တဲ့ကာလဖြစ်ပါတယ်။အလုပ်ကိုင်းနဲ့ပတ်သက်ပြီးတော့အလုပ်ရှာနေသူဖို့အလုပ်ကိုင်းနဲ့ပတ်သက်ပြီးတော့သတင်းကောင်းကြားတာတွေလည်းကြုံရတတ်ပါတယ်။အမှုပညာလုပ်ငန်းအတွက်စာလုပ်ချုပ်ကားတွေကြုံရတတ်ပါတယ်။အမှုပညာလုပ်ငန်းနဲ့ပတ်သက်ပြီးတော့ဒါဒီတစ်ပတ်တာကာလမှာကံကောင်းစေတဲ့ကာလဖြစ်ပါတယ်။ပဲပြောင်းကော်ပဲတိဟန်လေအထွက်တိုးမဲ့ဒါကောင်းမွန်တဲ့ကိစ္စဖြစ်ပါတယ်ပေါ့နော်။အိန္ဒိယရွှေပြောင်းပေါ်တာတွေကြုံရတတ်ပါတယ်။လက်ရှိနေတဲ့အိန္ဒိယနေပေါ့နော်။တခြားနေရာကိုဒါပြောင်းရွှေ့ရတဲ့ကိစ္စရက်တွေလည်းကြုံရတတ်ပါတယ်။ကျွေးကိစ္စအတွက်သတင်းကောင်းကြားတာတွေကြုံရတတ်ပါတယ်။ကိုကကျွေးရတဲ့ရှိတယ်လို့ရှိလို့ရှိရင်ပေါ့နော်။ကိုပြန်ပြီးတော့အကျွေးဆက်တာတွေလည်းကြုံရတတ်ပါတယ်။ကျွေးကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်သတင်းကောင်းကြားရတတ်ပါတယ်။ကိုရဲ့အတိမိတ်ဆွေကိုရဲ့တငယ်ချင်းတွေကိုစေရုံမှာတွားပြီးတော့သတင်းမေးရတာတွေကြုံရတတ်ပါတယ်။အကယ်၍သတင်းမေးရဆိုရင်လည်းဒါကောင်းပါတယ်ပေါ့နော်လူနာဖို့ကလည်းပညာရေးကံနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်တာကာလမှာတနင်္လာသားသမီးအတွက်ကတော့နော်ပညာရေးကံအနေငယ်ညံ့တာလေးတွေကြုံရတတ်ပါတယ်ပေါ့နော်ပညာရေးကံနဲ့အနေငယ်အားနည်းနေတာတွေကြုံရတတ်ပါတယ်အဲ့တော့ဒီထက်ပုံမူပြီးတော့တနင်္လာသားသမီးတွေကပုံမူပြီးတော့စူးစမ်းရမယ့်ကာလဖြစ်ပါတယ်ကျမ်းမာရေးအနေနဲ့ကတော့နော်ဒီရင်ဘက်တွေအောက်တာတွေကြောဘက်အောက်တာတွေတော့ကြုံရတတ်ပါတယ်သို့တော့ဆိုရင်ဒါတော့မလို့ပေါ့နော်အချီးရင်းနဲ့အိမ်တော်ရေးမှာတော့နော်ဒီတစ်ပတ်တာကာလမှာချစ်သူတွေအဆင်ပြေတာတွေကိုယ့်ရဲ့အိမ်တော်ရေးမှာလည်းနော်ကိုယ့်ရဲ့အိမ်တော်ဘက်နဲ့အဆင်ပြေတာတွေစိတ်ချမ်းသာစရာတွေကြုံရတတ်ပါတယ်ပေါ့နော်အချီးရင်းအိမ်တော်ရေးတာရတဲ့ဒီတစ်ပတ်တာကာလဖြစ်ပါတယ်တနင်္လာသားသမီးဖိုးကတော့ပေါ့နော်တနင်္လာသားသမီးများအတွက်ဒီတစ်ပတ်တာကံကောင်းစေသောခဏန်းလေးများမှာနှစ်ခဏန်းသုံးခဏန်းငါးခဏန်းဖြစ်ပါတယ်တနင်္လာသားသမီးများအတွက်ဒီတစ်ပတ်တာကာလအတွက်ပေါ့နော်ရေရာလေးကတော့မိမိနေဖျားကြောင်းဆောင်မှာပေါ့နော်စွန်းသုံးပွဲပေါ်ကိုတကြားဖြူပြီးတော့စက္ကလူတန်းပေးခြင်းအားဖြင့်မိမိရဲ့ကျန်းမာရေးစီးပွားရေးလူမှုရေးငွေကြေးရေးအခြေရေးအိမ်တော်ရေးအဆက်အသွယ်ရာအဆင်ပြေချုံးမေ့သွားမှာဖြစ်ပါတယ်အဲ့တော့ဆရာအနေနဲ့လည်းဒီတစ်ပတ်တာကာလမှာပေါ့နော်တနင်္လာသားသမီးတွေစိတ်ချမ်းသာခြင်းကိုယ့်ရဲ့ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့အဆက်အသွယ်ရာအဆင်ပြေချုံးမေ့ပါစေလို့မေတ္တာပို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်အင်္ဂါသားသမီးတွေတပတ်စာဘေရင်ဟော့စတန်ဒီတပတ်တာကာလမှာအလုပ်ကိုင်းနဲ့ပတ်သက်ပြီးတော့ဒါအလုပ်ရှာနေသူတွေအဖို့ပေါ့နော်အလုပ်သိရမယ်ပေါ့နော်အင်တာဗျူးဝင်မယ်ဆိုရင်လည်းအဲ့အင်တာဗျူးကဒါအောင်မြင်မှာဖြစ်ပါတယ်လက်ရှိမှာအလုပ်ရှိတယ်ဆိုရင်ယာရုတို့မယ်လာတာတို့မယ်အင်ပြင်းအိဆောက်ရခြင်းရှိတယ်ပေါ့နော်ဒီတပတ်တာကာလမှာပေါ့နော်နိုင်ငံခြားမှာကိုယ်ကသွားပြီးတော့ဒါသွားဖို့အတွက်ပတ်စ်ပို့ဗီဇာလိုင်စင်တွေလုပ်မယ်ဆိုရင်လည်းဒါနိုင်ငံခြားခရီးတွေလည်းကောင်းမွန်တဲ့ကာလဖြစ်ပါတယ်ကျွေးဟောင်းနေနဲ့ပတ်သက်ပြီးတော့ဒါကိုကရရရှိတဲ့ကျွေးဟောင်းတွေလည်းပြန်ရပြီးတော့ကိုဆက်ဆရာရှိတဲ့ဒါအကျွေးဆိုရင်လည်းဒါဆက်နိုင်မဲ့ကာလဖြစ်ပါတယ်ဒီတစ်ပတ်တာကာလမှာအိမ်ကန်းပေါ့နော်တိုက်တိုက်ခန်းတွေကွန်ဒိုရောင်းဝယ်တွေဒါပြုလုပ်မယ်ဆိုရင်ကောင်းမွန်တဲ့ကာလဖြစ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဒါသွားကြိုက်တာတွေသွားနာတာတွေကြုံရတတ်ပါတယ်သို့တော့ဆိုရင်ကြတော့မလို့ပေါ့နော်အခြေအနေနဲ့ပတ်သက်ပြီးတော့ဒီတစ်ပတ်တာကာလမှာချစ်သူနဲ့အဆင်မပြေမှုတွေစိတ်ခံမသင့်တာလေးတွေကိုယ့်ရဲ့နော်အိမ်တော်ဘက်နဲ့လည်းအိမ်တော်ကြီးမှလည်းနော်ကိုယ့်ရဲ့အိမ်တော်ဘက်နဲ့စကားများတာလေးတွေရန်တိုက်ခိုက်ဖြစ်တာလေးတွေစိတ်ညစ်စရာစိတ်နှုတ်ရှက်ဖြစ်စရာလေးတွေတော့ကြုံရတတ်ပါတယ်ဆိုရင်ကြတော့မလို့ပေါ့နော်ဒီတစ်ပတ်တာကာလမှာအင်္ဂါသားသမီးများအတွက်ဒါတစ်ပတ်စာကြံကောင်းစီတော့ခဏလေးများမှာတစ်ခဏ၄ခဏ၇ခဏများဖြစ်ပါတယ်ပေါ့နော်
အင်္ဂါသားသမီးများအတွက်တပတ်စာရေရာလေးကတော့မိမိနေအိမ်ဖခင်ကျောင်းဆောင်မှာပေါ့နော်စေဘပန်းငါးကုံဆက်ကတ်လူတန်းပေးခြင်းအဖြစ်မိမိရဲ့ကျန်းမာရေးစီးပွားရေးလူမှုရေးငွေကြေးအခြေရေးအိမ်တောင်ရေးအဆက်ဆက်ရေးအစီအပြေချုံးမေသွားမှာပဲဖြစ်ပါတယ်ဆရာအနေနဲ့လည်းဒီတပတ်တာကာလအင်္ဂါသားသမီးများအတွက်အနေနဲ့စိတ်ချမ်းသာခြင်းကိုယ်ယူကျန်းမာခြင်းနဲ့ပြည့်စုံပြီးတော့လူရင်းဆန္ဒဟူသမျှတလုံးတဝါနဲ့ပြည့်စုံပါစေလို့မြတ်တာဘုဆုမကောင်တောင်းပေးလိုက်ပါတယ်ပေါ်ဟူသားသမီးများအတွက်တပတ်စာဗေရင်ဟော့စတန်နိုင်ငံခြားခီးကိစ္စတွေနိုင်ငံခြားမှာသွားပြီးတော့ဗောနော်ဒါကိုခီးပါထွာတာတွေလည်းကြုံရတတ်ပါတယ်ကြောင်းမဲ့သနာလုပ်ငန်းလေးနဲ့ပတ်သက်ပြီးတော့အထင်ငော်လေးတွေကြံ့ကြာတာလေးတွေကြုံရတတ်ပါတယ်ဗောနော်ကြောင်းမဲ့သနာလုပ်ငန်းနဲ့ပတ်သက်ပြီးတော့မော်တော်ဆိုင်ကနေပတ်သက်ပြီးတော့အယောင်းဝယ်တွေကောင်းမှာဖြစ်ပါတယ်ဗောနော်အလုပ်ကိုင်းနဲ့ပတ်သက်ပြီးတော့အလုပ်ရှာနေလို့ရှိလို့ရှိရင်အလုပ်ရမယ်အလုပ်ရှိလို့ရှိရင်ယာရုတို့မယ်လာတာဒိုတာတွေကြုံရတတ်ပါတယ်ပညာရေးကံကတော့ဒီပတ်တာကာလမှာပညာရေးကံကောင်းနေပါတယ်ဗောနော်ပညာရှာနေတဲ့သူတွေအဖို့ဒါတင်တဲ့ကိစ္စအနေနဲ့ပတ်သက်ပြီးတော့လဲဒါကောင်းမွန်တဲ့ကိစ္စရက်တွေဖြစ်ပါတယ်။ကျောင်းသားကျောင်းသူတွေဖို့ကလည်းဒီတပတ်တာကာလမှာပညာရေးကံကောင်းတယ်လို့ပြောချင်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့နာယောဂါလေးတွေဒါနာဥရာလေးတွေနာကြိုက်တာလေးတွေတော့အကျုံရတတ်ပါတယ်။ဆိုရင်ကြတော့ဒါမလို့ပေါ့နော်။အခြေအနေနဲ့ပတ်သက်ပြီးတော့နော်ကိုယ့်ရဲ့ချစ်သူကကိုယ့်ကိုဆွဆဲထားတွေရန်ပြိပခါလေးတွေတိုက်ခိုက်လေးတွေပေါ့နော်။အထင်လွဲမှအမြင်လွဲမှတာလေးတွေကြုံရတတ်ပါတယ်။အိမ်တော်ကြီးမှာဆိုရင်လည်းနော်ကိုယ့်ရဲ့အိမ်တော်ဘက်နဲ့အဲစကားများတာလေးတွေစိတ်ညစ်စရာစိတ်နှောင့်ယှက်ဖြစ်စရာလေးတွေတော့အကျုံရတတ်ပါတယ်ပေါ့နော်။သို့တော်ဆိုရင်ကြတော့ဒါမလို့ပေါ့နော်။ဒီတစ်ပတ်တာကာလမှာဗုဒ္ဓသားများအတွက်ကံကောင်းစေသောကဏ္ဍလေးများမှာနှစ်ကဏ္ဍ၊ရှစ်ကဏ္ဍ၊ကိုးကဏ္ဍတို့ဖြစ်ပါတယ်ပေါ့နော်။ဒီတစ်ပတ်တာကာလမှာဗုဒ္ဓသားများတွေအတွက်ရေရာလေးကတော့ပေါ့နော်။ပြီးအိမ်နီးနားမှာရှိတဲ့ဖခင်တစုကိုသွားပြီးတော့ဗုဒ္ဓထောင်မှာရက်ဖြူလေးလက်ကိုဆက်ကတ်လူတန်းပေးခြင်းအဖြစ်ဒါမိမိရဲ့ကျန်းမာရေးစီးပွားရေးလူမှုရေးစသဖြင့်အစီအပြေချုံးမေ့သွားမှာပဲဖြစ်ပါတယ်ပေါ့နော်။အဲဒီရက်ဖြူလေးလက်ကလည်းဒါဖခင်ဆောင်တန်းနေဒီဖခင်ဒီနိဗ္ဗာန်ကုန်ဆိုင်တွေမှာလည်းမင်းမြန်ပြီးတော့ဝယ်လို့ရပါတယ်ပေါ့နော်။အဲ့တော့ဒီပတ္တာကာလမှာဗုဒ္ဓသားသမီးတွေအတွက်စိတ်ချမ်းသာခြင်းကိုယ်ယူချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လူရင်းဆန္ဒဟူသူများတွေလည်းတလုံးတဝါနဲ့ပြည့်စုံပါစေလို့မြတ်တာဘုဆုမကောင်တောင်းပေးလိုက်ပါတယ်။ဇာတာပရိသတ်သမီးများအတွက်တပတ်စာဖေရင်ဟော့စတန်နိုင်ငံခြားသွားဖို့အတွက်ဗီဇာလုပ်နေတယ်ဗီဇာရှောက်နေတယ်ဆိုရင်ဒါဗီဇာရမယ်ပေါ့နော်နိုင်ငံခြားမှာသွားပြီးတော့လှုပ်လှုပ်ကြိုင်တာပဲဖြစ်ဖြစ်ဒါပညာရေးကိစ္စနဲ့ပဲသွားပြီးတော့ပဲပေါ့နော်ဒါဗီဇာရှောက်တာဖြစ်ဖြစ်ဗီဇာရမှာဖြစ်ပါတယ်ဒီတစ်ပတ်တာကာလမှာစိုင်းသစ်ဖွင့်တာတွေလုပ်ငန်းသစ်လုပ်တာတွေဆိုရင်ဒါအကောင်းဆုံးကာလလို့ပြောချင်ပါတယ်ပေါ့နော်စိုင်းသစ်ဖွင့်တာတွေလုပ်ငန်းဆောင်တာတွေလုပ်မယ်ဆိုရင်ဒါအကောင်းဆုံးကာလဖြစ်ပါတယ်ကိုယ့်ရဲ့တငယ်ချင်းမိတ်ဆွေဆွေမျိုးတူဦးရဲ့ပေါ့နော်အမှုကိစ္စတွေဒါကျန်းမာရေးနဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကိုကကူညီဖြည့်ရှင်းရတာတွေလည်းကြုံရတတ်ပါတယ်အလုပ်ကိုင်းနဲ့ပတ်သက်ပြီးတော့နော်ကိုယ့်ရဲ့အလုပ်ကိုင်းထဲမှာစိတ်ညစ်စရာစိတ်နှောင့်ယှက်ဖြစ်စရာလေးတွေဒါကြုံရတတ်ပါတယ်မော်တော်ကားအယောင်းဝယ်ပေါ့နော်မော်တော်ကားအယောင်းဝယ်မှားတာတွေဒီတစ်ပတ်တာကာလမှာကြုံရတဲ့အဲ့အတွက်မော်တော်ကားနဲ့ပတ်သက်ပြီးတော့အဲဝယ်မယ်ဆိုရင်ပေါ့နော်ခူးဆိုင်ပြီးတော့ဝယ်စီချင်ပါတယ်ပညာရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ကိုကဒီနိုင်ငံခြားမှာသွားပြီးတော့ပညာသွားသင်မယ်ဆိုရင်လည်းဒါဒီတစ်ပတ်တာကာလမှာအကောင်းဆုံးကာလဖြစ်ပါတယ်ကျန်းမာရေးအနေနဲ့ကတော့နော်ဒီပတ်တာကာလမှာခေါင်းမူးကောင်းကိုက်ဖြစ်တာလေးတွေတော့ကြုံရတတ်ပါတယ်စိုးရင်စရာတော့မလို့ပေါ့နော်အခြေအနေမှာတော့ဒီတစ်ပတ်တာကာလမှာကံကောင်းစေတဲ့ကာလဖြစ်ပါတယ်ကိုရဲ့ချစ်သူနဲ့အစဉ်ပြေမှုလေးတွေဒါတာယာတဲ့ဒါဘဝလေးတွေကိုလည်းပေါ့နော်ဒါဖြတ်တန်းရတဲ့ကာလတစ်ခုဖြစ်ပါတယ်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့ပဲလေနော်အိမ်တော်ရင်းကဒီတစ်ပတ်တာကာလမှာကိုယ့်ရဲ့အိမ်တော်ဘက်နဲ့အဆင်ပြေတာတွေပျော်ရှင်တဲ့မိသားစုဘဝလေးတွေကိုလည်းနော်ဖြတ်တန်းရတဲ့ကာလတစ်ခုဖြစ်ပါတယ်အိမ်တော်ရင်းလည်းတာယာနေတဲ့ကာလဖြစ်ပါတယ်ဒီတစ်ပတ်တာအနေနဲ့ဇာတာပရိသတ်မိအတွက်ကံကောင်းစေသောကဏ္ဍများမှာတစ်ကဏ္ဍ၅ကဏ္ဍ၆ကဏ္ဍများဖြစ်ပါတယ်ပေါ့နော်အဲ့ဒီကဏ္ဍလေးတွေကမိမိအတွက်ဒါကံကောင်းစေတဲ့ကဏ္ဍလေးတွေဖြစ်ပါတယ်ရေရရာအနေနဲ့ကတော့ဇာတာပရိနေမှာမိမိအိမ်နီးနားမှာရှိတဲ့ဖခင်တစုကိုသွားပြီးတော့ဇာတာပရိတော်မှာဇင်းကိုညုံခန်းကောင်ကိုညုံတပြေကိုညုံကိုဇာတာပရိတော်မှာသွားရောက်ပြီးတော့ဆက်ကတ်လူတန်းပေးခြင်းအားဖြင့်ဒါဇာတာပရိသတ်သမီးအတွက်ကျမ်းမာရေးစီးပွားရေးလူမှုရေးငွေကြေးအခြေအိမ်တော်ရေးအလုပ်ကိုင်တွေအဆက်ဆက်ရရာအစီအပြေချုံးမေ့သွားမှာပဲဖြစ်ပါတယ်အဲ့တော့ဆရာအနေနဲ့လည်းဒီပတ္တကာလမှာဇာတာပရိသတ်သမီးရဲ့အနေနဲ့စိတ်ချမ်းသာခြင်းကိုယ်ယူကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့စိတ်သွားတိုင်းကိုပါလူရဒုက္ခဆန္ဒတွေတလုံးတဝါနဲ့ပြည့်စုံပါစေလို့ဆရာအနေနဲ့မြတ်တာဘုဆုမကောင်တောင်းပေးလိုက်ပါတယ်။တောက်ကြသားသမီးများအတွက်တပတ်စာဗေရင်ဟော့စတန်ဒီတပတ်တာကာလမှာတောက်ကြသားသမီးတွေအနေနဲ့နိုင်ငံခြားမှာငွေရောက်မယ်နော်။ကိုယ့်ရဲ့ညီကောင်မောင်နှမဆွေမျိုးသားချင်းမိတ်ဆွေတွေကကိုယ့်ကိုနော်ငွေချင်းနဲ့ပတ်သက်ပြီးတော့ကူညီတာတွေကြုံရတတ်ပါတယ်။ဒီလိုတဲ့ကာလမှာအလုပ်ကိုင်းနဲ့ပတ်သက်ပြီးတော့အလုပ်နေရာပြောင်းအလုပ်ပြောင်းတာတွေကြုံရတတ်ပါတယ်။လက်ရှိအလုပ်ကနေအလုပ်ဌာနကနေတခြားအလုပ်ကိုနော်အလုပ်ဌာနပြောင်းတာတွေလည်းဒီတစ်ပတ်တာကာလမှာကြုံရတတ်ပါတယ်။ရွှေလုပ်ငန်းလုပ်နေသူအဖို့ကတော့ဗောနော်ရွှေလုပ်ငန်းနဲ့ပတ်သက်ပြီးတော့အခက်ခဲအနေငယ်လေးတွေရောကြုံရတတ်ပါတယ်။ဒါတောင်းသူလက်သမားတွေအနေနဲ့ကောက်ပဲသီးနှံလုပ်ငန်းလေးတွေရောဒါဈေးကောင်းရတာလေးတွေရောကြုံရတတ်ပါတယ်ဗောနော်ဈေးရောက်ဈေးဝယ်ကောင်းမယ်။ဒီတစ်ပတ်တာကာလမှာတောက်ကြသားသမီးအနေနဲ့
တခုခုခံရတဲ့အတွက်ကြောင့်ဂယုဆိုင်ပါကိုယ့်ရဲ့ငွေကြီးတော့လကောင်းပေါ့နော်ရှင်ငွေတော့လကောင်းအထူးဂယုဆိုင်စေချင်ပါတယ်အနုပညာလုပ်ငန်းလုပ်နေသူအဖို့ပေါ့နော်အနုပညာလုပ်ငန်းတွေတွက်နဲ့ဒါလုပ်မယ်ဆိုရင်တော့ကောင်းတဲ့ကာလဖြစ်ပါတယ်ပေါ့နော်ပညာရေးကံကလည်းပညာရေးကံကတော့ဒီတပတ်တကာလမှာလည်းအရန်ကောင်းနေပါတယ်ပညာရေးနဲ့ပတ်သက်ပြီးတော့နော်တင်တဲ့တရားတွေလည်းဒါကြုံရတတ်ပါတယ်ပညာရေးကံကောင်းတဲ့ကာလဖြစ်ပါတယ်အခြေအမှတော့ပေါ့နော်ကိုယ့်ရဲ့အချီးမှာကိုယ့်ရဲ့အတိမိတ်ဆွေကိုယ့်ရဲ့ညီကိုမောင်နှမရဲ့နော်ဂျားလူပေါ့နော်နှောက်ရတာတွေကြုံရတတ်တယ်ပေါ့နော်အဲ့ဒီတော့အဲ့ဒီအတွက်ကြောင့်အချီးမှာစိတ်ညစ်စရာစိတ်နှောက်ရဖြစ်စရာလေးတွေတော့ကြုံရတတ်ပါတယ်ထိုးရင်းလည်းကောင်းပဲအိမ်တော်ရင်းမှာလည်းပေါ့နော်ကိုယ့်ရဲ့ညီကိုမောင်နှမဆွေမျိုးသားချင်းမိတ်ဆွေဂျားရဲရတယ်ပေါ့နှောက်ရတာတွေလည်းကြုံရတတ်တယ်အိမ်တော်မှုမသားမယားဖြစ်တာတွေပေါ့နော်စိတ်ကတိကောက်ဖြစ်တာတွေလည်းအနည်းငယ်ကြုံရတဲ့ကာလဖြစ်ပါတယ်ပေါ့နော်ဆိုရင်ကြတော့မလို့ပေါ့နော်ဒီတစ်ပတ်တာကာလမှာတောက်ကြသားသမီးတွေအနေနဲ့ကံကောင်းစေသောကဏ္ဍလေးများမှာ၃ကဏ္ဍလေကနန်ကိုကနန်တို့ဖြစ်ပါတယ်တောက်ကြသားသမီးတွေနဲ့ဒီဝတ္တကာလမှာပြုလို့ရမယ့်ရေတရားလေးကတော့တောက်ကြနေမှာမိမိအိမ်ကဖျားမှာကိတ်မှုငားချက်ဆက်ကလူတန်းပေးခြင်းအဖြစ်ဒါမိမိရဲ့ကျန်းမာရေးစီးပွားရေးလူငွေငွေကြေးအခြေအိမ်တော်ရေးအလုပ်ကိုင်းတွေအဆက်ဆက်ရအစဉ်ပြေချုံမေ့သွားမှာပဲဖြစ်ပါတယ်ဆရာအနေနဲ့လည်းဒီဝတ္တကာလမှာတောက်ကြသားသမီးတွေနဲ့စိတ်ချမ်းသာခြင်းကိုယ့်ရဲ့ကျန်းမာခြင်းနဲ့ပြည့်စုံပြီးတော့လူရင်းဆန္ဒဟူသူများတွေလည်းတလုံးတဝါနဲ့ပြည့်စုံပါစေလို့မေတ္တာပို့ဆုမကောင်းတောင်းပေးလိုက်ပါတယ်စနေသားသမီးများအတွက်တပတ်စာဖေရင်ဟော့စတန်နိုင်ငံခြားခရီးအတွက်ကောင်းမွန်တဲ့ကာလဖြစ်ပါတယ်နိုင်ငံခြားခရီးစဉ်တွေတွားမယ်ဆိုရင်ဒါအကောင်းဆုံးကာလဖြစ်ပါတယ်ဝင်ငွေနေနဲ့ဝင်ငွေကောင်းတဲ့ကာလဖြစ်ပါတယ်ပေါ့နော်ကိုယ့်ရဲ့ညီကိုမောင်နှမဆွေမျိုးသားချင်းမိတ်ဆွေတို့ကကိုယ့်ကိုငွေချေးကန်တဲ့ပတ်သက်ပြီးတော့ကူညီတာတွေထောက်ပံ့တာတွေကြုံရတတ်ပါတယ်တောင်သူလက်သမားတွေအဖို့အနေနဲ့ပေါ့နော်စံရည်စပားတွေဒါစံစပားနဲ့ပတ်သက်ပြီးတော့လုပ်ငန်းတွေလုပ်မယ်ဆိုရင်ဒါအကောင်းဆုံးကာလဖြစ်ပါတယ်ပေါ့နော်စံစပားရောင်းဝယ်ရေးနဲ့ပတ်သက်ပြီးတော့စံစပားကုန်တယ်တွေပေါ့နော်ဒါအယောင်းဝယ်လုပ်လို့ရှိလို့ရှင်ဒါအကောင်းဆုံးကာလဖြစ်ပါတယ်ပေါ့နော်အယောင်းဝယ်ကောင်းပါတယ်အမှုရှိခဲ့လို့ရှိလို့ရှင်လည်းဒါအမှုနဲ့ပတ်သက်ပြီးတော့အမှုနိုင်မှာဖြစ်ပါတယ်ပေါ့နော်ကိုယ့်ဘက်ကနေနိုင်မှာဖြစ်ပါတယ်ဒီဘက်ကကာလမှာအငွေကိစ္စနဲ့ပတ်သက်ပြီးတော့အဆင်ပြေသွားမှာဖြစ်ပါတယ်အလုပ်ကိုင်းနဲ့ပတ်သက်ပြီးတော့ကိုကပေါ့နော်အဲလက်ရှိအလုပ်ကနေတခြားအလုပ်ကိုပြောင်းရတာပဲဖြစ်ဖြစ်ဒါကိုယ့်ရဲ့လုပ်ငန်းကိုင်ခိုင်းနေမှာဖြစ်ဖြစ်ပေါ့နော်ဒါစိတ်ညစ်စရာစိတ်နှောင့်ယှက်ဖြစ်စရာလေးတွေတော့ကြုံရတတ်ပါတယ်ပေါ့နော်ကိုယ့်ရဲ့ညီကိုမောင်နှမထဲမှာပဲဖြစ်ဖြစ်ကိုယ့်ရဲ့အသီးမိတ်ဆွေထဲမှာပဲဖြစ်ဖြစ်ပေါ့နော်စိတ်ယုံကိုသွားပြီးတော့ကိုကိုတိုင်းကသွားပြီးတော့စေယုံလူနာသတင်းမေးပေါ့နော်ကြုံရတတ်ပါတယ်အကယ်၍ကိုကိုတိုင်းသတင်းမေးလို့ရှိလို့ရှင်လဲကောင်းပါတယ်ပညာရေးနဲ့ပတ်သက်ပြီးတော့ပညာရေးကတော့ဒီပတ်တာကာလမှာပညာရေးကံကောင်းနေပါတယ်ကျန်းမာရေးအနေနဲ့ကတော့ဒါအယိုးကြီးပေါင်းယောဂါဖြစ်တာတွေကြုံရတတ်ပါတယ်ဆိုရင်ကြတော့မလို့ပေါ့နော်ဒါပေမဲ့ဂယုဆိုင်ကိုတော့လိုအပ်ပါတယ်အခြေရေးအိမ်တော်ရေးနဲ့ပတ်သက်ပြီးတော့ဒီပတ်တာကာလမှာအခြေရေးနဲ့အခြေရေးကံကောင်းနေပါတယ်အိမ်တော်ရေးကလည်းတာယာဖျောက်ပြူးတဲ့အိမ်တော်ရေးလေးဖြစ်နေပါတယ်အဲ့တော့ဒီပတ်တာကာလမှာအခြေရေးအိမ်တော်ရေးကံကောင်းတယ်လို့ပြောချင်ပါတယ်ဒီတစ်ပတ်ကာလမှာစနေသားသမီးတွေအနေနဲ့ကံကောင်းစေသောခန်းမ်းမှာ9 6 9ခန်းမ်းများဖြစ်ပါတယ်ရေရီအနေနဲ့ကတော့စနေနေ့မှာဖယားနှစ်စုသွားပြီးတော့စနေတောင်းမှာနွားနို့စက္ကလူလန်ပေးခြင်းအားဖြင့်မိမိရဲ့ကျန်းမာရေးစီးပွားရေးလူမှုရေးငွေကြေးအခြေရေးအိမ်တော်ရေးအလုပ်ကိုင်တွေဆက်ဆံရရာအဆင်ပြေချုံးဝေသွားပါလိမ့်မယ်ဆရာအနေနဲ့လည်းဒီတစ်ပတ်ကာလမှာစနေသားသမီးတွေအနေနဲ့စိတ်ကြီးချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့လုံရင်ဆန္ဒဟူသမ ्या တွေလည်းတလုံးတဝါနဲ့ပြည့်စုံပါစေလို့မေတ္တာပို့ဆုမကောင်းတောင်းပေးလိုက်ပါတယ်မင်းသင်္ခါ application မှာဆရာဦးဟိန်ထက်စောဆရာမဒေါ်စုလက်ရတနာတို့နဲ့ video call မေးမြန်းနိုင်ပါတယ်ရှင်ဆရာချင်းမင်းသင်္ခါရဲ့တပည့်အရင်ရန်ကုန်မန္တလေးမှဝိုင်းရင်ဆရာဆရာမများနဲ့လည်းဗီဒီယိုမေးမြန်းနိုင်ပါတယ်ရှင်ခုနှစ်ရက်သားသမီးများအတွက်ဆောင်းရန်ရှောင်းရန်တပတ်စာကညီမကိုမင်းသင်္ခါဗီဒီယို YouTube channel တွင်လည်းကြည့်ရှုနိုင်ပါတယ်ရှင်မင်းသင်္ခါဗီဒီယိုအပလီကေးရှင်းကိုအသုံးပြုသူမိဘပြည်သူအပေါင်းအနာရောဂါကင်းရှင်းပြီးစိတ်ချမ်းသာကိုကျန်းမာပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်